Academy Poison, same Gansia, the name is on Pray that we go, Korai at the Bailare, Pity Une Uero Mikazu, Mingalava Chipre that Giro Ye, Dede Jem Yama and Nupinya Shinri Pitare, Pity Une Indra Jos and no Song Deligaro, Ajazia Ganobi, Lipet Song Deligarebe Pipare, Yamananga Yet Jetti Shizo, a chore alazon, take them in the meat to let Pitet Uene, Yamananga Yet the Usanji, and Yiso, Minna to let Pitet, Pity Uro Mikazu Liha, Yama Pray that do ye, Lamomu Shizo, Chicken, Ape Mule, Amyazo, Nupinyashi, Mitazu, Lita Soup, Yapare. Nemeto, Minane, Minamido, Bansa, Tari, Nupinya, Indong, Yili, Pipime, Zango, Mita, Daddy, Ranchon, Tadalo, Deon, Nedia, Tissa, Shiswa, Nale, Mushishine, Yoshinswa, Letra, Nitarabe, Pipare, Gobe Gala, Jemale, Limiania, Adu, Tissia, Gaune, Hata, Video Lady, Mitazu, Tapon, Lidigo, Tim Begabi, Yamabiga, Pray, Daddygo, Pioshin, Segetalo, Sainti, Numurile, Yashizi, Gabare. အချင်းရတော့ကြာရုပ်ရှင်တွေဈိုက်ကူးခြင်းလည်းမရှိအင်တာဗျူးတွေလည်းလုံးဝပြေဆိုခြင်းမရှိပဲဆိုရှယ်မီဒီယာကိုလည်းအသုံးပြုခြင်းမရှိတော့ပဲအားလုံးကိုရန်နာခဲ့ပေမဲ့ပရိသတ်တွေကတော့မေးရသွားခြင်းမရှိပဲအမြင်အားပေးနေကြတော့မေးဖြစ်ပါတယ်မင်းသမီးဦးဝဲကတော့ဒီရဲ့ပိုင်းမှာကြော်ညာတချို့ကိုပြန်လေလက်ခံဈိုက်ကူးပေးနေပြီတခါထွက်ပေါ်လာတိုင်းသူမရဲ့အလှတွေနဲ့ပရိသတ်ကိုဖန်ဆာနိုင်တော့မ
အားလုံးကဝိုင်းပြီးချစ်ခင်ကြပါရယ်ဒါပေမဲ့အခုတစ်ခါမှာတော့ပြည်သူဦးနဲ့အင်ဒရာကျော်စင်တို့မိသားစုလေးဟာပရိသတ်တွေအားလုံးစိတ်မကောင်းဖြစ်သွားစေမဲ့သတင်းတစ်ခုကိုထုတ်ပြောလာခဲ့ပါရယ်အဲ အဲဒါကတော့သူတို့မိသားစုလေးဟာနိုင်ငံသားကိုမိသားစုလိုက်အပြီးပြောင်းရွှေ့အခြေချနေထိုင်သွားတော့မှဖြစ်တယ်လို့သိရပါဗျ။ဒီမှာရဲ့တသားလေးနဲ့မိမိရဲ့အနာဂတ်အတွက်အခုလိုဆုံးဖြတ်ချက်ချခဲ့တာဖြစ်ပြီးမကြခင်မှာအမှုပညာအလုပ်တွေကိုအပြီးရက်နာမှဖြစ်ကြောင်းမိသားစုလိုက်ပြောင်းရွှေ့သွားတော့မှဖြစ်တယ်ဆိုပြီးပရိသတ်တွေကိုအတိပေးလာခဲ့ပါဗျ။ပရိသတ်တွေကတော့ဦးဝဲတယောက်ကျောင်းသားရိအဆက်မပြတ
နမအနုပညာလောကရဲ့မုံတူမရှိမနာလိုသူမရှိပဲအားလုံးကချစ်ခင်အားပေးရတဲ့မိန်းသားနဲ့မိန်းသမီးဖြစ်တာကြောင့်အနာယူသွားမှာကိုလည်းနှမျောနေခဲ့ကြပြီဒီနိုင်ငံမှာပဲအနုပညာအလုပ်တွေကိုဆက်လက်လုပ်စေခြင်းခဲ့ကြတာဖြစ်ပါတယ်တချို့ပရိသတ်တွေကလည်းမိသားစုရှိရေးကောင်းဖို့ပိုအရေးကြီးတာမို့ဦးဝဲတို့ရဲ့ဆုံးဖြတ်ချက်ကိုနားလည်ပေးခဲ့ကြပြီတခြားအနုပညာရှင်တွေလိုပဲတနိုင်သမျှအမြင့်ဆုံးပြောင်
ဒီလိုမျိုးအနုပညာလောကမှာထက်မြင့်ကျင်သေးလားဒါမှမဟုတ်သူတို့မိသားစုရှိရတဲ့နိုင်ငံခြားကိုပြောင်းရွှေ့စေချင်လားဆိုတာကိုယ့်ရဲ့အမြင်လေးတွေကိုလည်းကောမန့်မှာရှင်းသွားခဲ့ကြပါ